ပြောဆိုလိုက်တဲ့ဆိုတဲ့တဲ့ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့ရှိမြို့မှာရဲစခန်းစခန်းမှုကိုအရှင်ဖန်းစီရမိခဲ့ပြီးအမှတ် 3,530 နောက်ထပ်တဲ့ပုံနေနဲ့ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့ရှိမြို့မရဲစခန်းကိုတင်းစီကစခန်းမှုကိုအရှင်ဖန်းစီရမိခဲ့ပြီးအမှတ် 3,000 စစ်ကောင်စီတပ်နဲ့တရားလန်လေးတို့ဟာဇွန်လ26ရက်နေ့နနက် 9:48 မိနစ်ကစတင်ကကြောင်မဲမြို့ရှိစစ်ကောင်စီအမြောက်တပ်ကအမှတ် 350နဲ့အမြောက်တပ်ရင်းနဲ့စခန်းတာတို့တွင်တိုက်ပွဲများဖြစ်ပွားနေတယ်လို့တတင်းရရှိပါတယ်ရှင် နောက်ထပ်တဲ့ပုံနေနဲ့စောင်းစီတင်သွင်းသောကုမ္ပဏီကြီးရှိခုကိုစောင်းစီတင်သွင်းရာတွင်မှတ်တမ်းမှုပြုလုပ်တယ်လို့ဆိုကအမည်ပြက်စင်ရန်ဘလက်လစ်လောက်ကြောင်းဇွန်လ26ရက်နေ့ရက်စွဲဖြင့်အကြံဖက်စစ်တပ်လက်အောက်ခံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့တယ်လို့တတင်းရရှိပါတယ်ရှင်အဆိုပါစောင်းစီတင်သွင်းသောကုမ္ပဏီရှိခုဟာလုပ်ငန်းနှင့်သက်ဆိုင်တ
Dentwin, Nibang Tongse Jo Sound Si Dentwin Tare, Damon Dragon, Eben Okata, Uso Wen Shane Bine, Ea Hinta Gomni Abawe, Long An Shim, Umam Saint Bine, Si Long An Saint Nijo Datanshi, Sik Wena Brother, Umian Ju Bine Sine, First Top Edible Gomni, Ting Dan Yedana, Agri Wen Trading, Grand Unity Company ne sikang si latte mat paw tin thare Jewel Aero Company do pa win ne lo ti shi ya ba de naingan cha ngwe ne ba ni de sikang si ha pri ba ma American dollar tan 800 phu khan nit sin saung si tin twin ni ya de phin si tin twin mu shoe ja lo chaung ma ja khana thop paw pyo so le shi ba de let shi twin saung si zain nong myet tat ni bi yang kong myo apa win ne myo mya twin si wae ya khat khe ni ga a te sa sa taw kong long nan mya a khat khe chong ni ya chaung ti shi ya bi kong twe yi lan chaung a khat khe mya chaung thai naingan thau hindi Baby ဆက်စီနေကြစီများဈေးမြန့်တက်နေကကုန်ပစ္စည်းရှားပါမှုနဲ့လည်းကြုံနေရတယ်လို့သိရှိရပါတယ်။ဒါအပြင်နိုင်ငံခြားငွေတုံးဆွဲမှုကိုလျှော့ချလို့တဲ့ဖြင့်ပြည်သူများစားအောင်စီလျှော့စားကြရန်နဲ့ပြည်တွင်းထုတ်လုပ်မှုကိုမြင့်တင်ရမယ်လို့ဆိုကစီမံချက်ဖြင့်နေကြအပါဝင်စီထွက်တည်နိုင်များစိုက်ပျိုးထုတ်လုပ်ကြရန်အကြံဖက်စစ်ကောင်စာမေးအောင်လိုက်အမြဲပြောကြားလေးရှိတယ်လို့တတင်းအားရှိပါတယ်ရှင်။
နောက်တဲ့တင်တပုံအနေနဲ့စစ်ကောင်စီဟာတနစ်အတွင်းဆက်လက်နဲ့ပစ္စည်းအပါအဝင်နှိပညာတွေကုန်ထုတ်စက်ကရိယာတွေနဲ့အခြားဆက်ဆက်ပစ္စည်းတွေကိုအမေရိကန်ဒေါ်လာ200ငါးဆက်သုံးတန်ဖို့တင်သွင်းခဲ့ပြီးပြီးခဲ့တဲ့နှစ်နဲ့နှိုင်းယှဉ်ရင်တောင်းပန်တပုံကျော်သွားတယ်လို့မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်တွန်အန်ဒရူးကဇွန်လ26ရက်နေ့တွင်ပြောဆိုခဲ့
ကိုထောက်ပံ့တဲ့ရင်းမြစ်တွေဖြစ်လာတယ်လို့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။စစ်ကောင်စီကစစ်အင်အားတွေပို့ဆောင်တာနဲ့အရက်ဖက်ပြတ်မှုတွေအပေါ်တက်ရောက်မှုရှိပြီးအရက်သားတွေကိုတေဆုံးစေတဲ့ကြေးရွာတွေအပေါ်လေကြောင်းတိုက်ခိုက်တာတွေကိုလျှော့ချနိုင်တယ်လို့ကိုလအထူးကိုစလေကရိုက်တာဒင်းဌာနနဲ့မေးမြန်းခန့်မှာပြောဆိုခဲ့တယ်လို့သိရှိရပါတယ်။မြန်မာစစ်တပ်ဟာစစ်လက်နက်နဲ့ဆက်ဆ
အောက်ရတဲ့အန်တပုံနေနဲ့စစ်ကောင်စီကိုပတ်တာနေကုတ်စနကန်ဆောင်တပိတ်မှောက်ခြင်းတည်အမျိုးပါတာတာနာကိုလက်တွေ့ဆောင်ရှောက်ရကြပြီးကန်ဆောင်တော်မူကြတဲ့မြစ်တီတန်ကအဖွဲ့အစည်းများနဲ့မဆိုတတားတဲ့အပြေအဝတဘောတူကြောင့်တန်ကတမကမန္တလေးကထောက်ပြန်ပြောဆိုခဲ့တယ်လို့တတင်းရရှိပါရခြင်းနိုင်ငံတော်တန်ကမဟာနာယကအဖွဲ့ဝင်ငယ်ပဲခူးမျိုးဝင်းနေမိတာယုံဆရာတော်ကြီးဗဒနာမူနေတာပြုဝင်တာကိုစ
ကန်ဆောင်တပိတ်ဘွဲကိုလွလွလပ်လပ်လောက်ခွင့်ရတဲ့နေရာတိုင်းတပိတ်မောက်ကန်ဆောင်ပြီးတော့မူကြဘူးရှောက်ထားလိုပါတယ်လို့ဆရာတော်ဓမ္မမြတ်တာကမိန့်ကြားခဲ့ပါတယ်။ဒါအပြင်စစ်ကောင်စီနဲ့အနီးကပ်ဆုံးဒေသများတွင်တရင်တောင်းနေထိုင်တော်မူကြတဲ့ဆရာတော်တန်ဃာတော်များအနေဖြင့်တပိတ်မောက်ကန်ဆောင်တော်မူကြသောဆရာတော်တန်ဃာတော်များနဲ့အတူတဘောဆန္ဒသူပေါ်မူကြပါရန်ရှောက်ထားလိုပြီးထို့သို့ဆိုလ
နောက်ထပ်တဲ့တပုတ်အနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းဝါခရိုင်ဟိုပန်မြို့ကိုလာမယ့်ဇူလိုင်လမှစတင်ကခရိုင်အစင်ပြောင်းလဲဖွဲ့စည်းမည်ဖြစ်ကြောင်းဝါပြည်နယ်တွေးစည်းညွှန်ရေးပါတီဗဟိုကော်မတီ UWSB ကဆွန်လ16ရက်နေ့တွင်ထုတ်ပြန်ကြေညာခဲ့တယ်လို့တတင်းရရှိပါတယ်ရှင်။လာမယ့်ဇူလိုင်လတရက်နေ့တွင်ဟိုပန်ဒေသတောင်းအပ်တဆက်ရှစ်တပ်မဟာယာယီအစိုးရကိုဖျက်သိမ်းပြီးဟိုပန်
Nina Mahame Tamyaga, Sanawai Lang, I need to entertain you, Kevina. UWSB, UWS Etan, Lebian Ketchin Pipari. Toto Lebian Kevina, UWS Ega, Yai Ochoi Comedy Puesiga, Nala Joja Ocho Kebi, Yai Asoya Gupiatenga, Kaya Essay Abian Lepilo Lachin Pedelu, Dishiabari. Topian Chaya. ตัวอันเดอร์เซชเช่ตั้มหายเงินในงานยี่ปะหูคอมดี้เวนดีไซน์ยองกูโฮแบงค์ขยายปาร์ตี้คอมดี้อัตวิญญ์มูไม่หมอขยายทุเรียตยาดูจีป้ามนี่เลงกูโฮแบงค์ขยายตยาดูจีในงานชาสั่งยี่ฐานะย้อนใจยี่มูลีจงยองกูโฮแบงค์ขยายทุเรียอัตวิญญ์มูเสบ้าสายเนี่ยในงานยี่ท้าวแบงค์ปูสามยี่ฐานะย้อนใจยี่มูจำสายหวังกูโฮแบงค์ขยายทุเรียตยาดูจีเอพีอัตตีดีเปียงเลขันอัตตาจำดีชียาบาริมถ้าเปลี่ยนเสกังสี่เย่ว่ากูไปเอาโชคเงียตาย ซีมูอเพียงตาวันอยู่แค่เด็กกูยินนะกูโฮแบงค์ขยายและเท่าเตียดูจีอเพียงเปียงเลขันแค่เด็กโลดิชียาบาริมว่าปีในเดือนโฮแบงค์ขยายอับบาเวไม่เป้าขยายไม่หม้อขยายเวงกองขยายซาดิขยายมีอาปาชีจำดิชียาบาริมอลาดูโกกันทูเดต้าชีลาวกันโกกันเตนีโกไค มองโกติดามยามาแต่กำเสียงเขาอยู่บีเอานั่งสู้เสียงอันเนี่ยติดตามมาปองเดินทบไปตัวมาพิจารณายามาอเมริกาดิโมแครตมหาไม่ตั้มรอเอ็มเอ็นดีเอกาเลยส่วนล่างนั้นเสนอเนี่ยยศเพียงจริงยาเช็ดทบยังเคเดลูแต่ที่อาชีพอะไรเช่น เราได้เห็นตัวนี้เนี่ยเช่นภาษาเกาหลีกับผู้พิมพ์ยามาเวจเต็งในยาอัตเทเวด้าทั่วยุคเงินกูกันตลอดปีที่ดูมีกูที่จะเดินเวจเสนอเต็งจะต้องผิวขายในจังปกติกับแผงตั้งวันยาเทมาแต่ในอาชีพอะไรเช่นแผงมาเต็งในยาอัตเทเวลาทั่วเดือนสุยเต็งในยาที่ดองเวด้าทั่วปีเลยเต็งในยาจอดเจ้าเวจกูเวลเวไม่สุยเวลเวไม่แผงเก่าเดทเทปีเลยตัวมหัศย์เห็นที่จะเดินเวจเอพีไปเก่าตัวมหัศย์โมบายแบงกิ้งเทกูเทปีต้องพูดยังจ่าย แต่ช่วงปีนี้เราสร้างลงในจ้าบีน่าอารมณ์มาพิมพ์ในเรื่องว่าไม่ใช่ในพิจารณาบีลูปกติกับแบงก์กูมาและทำมันในจ้าดูการเปลี่ยนไปเลยสิ่งที่ผู้แบงก์ปกติกับแบงก์มีตัวเมื่อตาต้องพิมพ์มือเชื่อชาบีที่จะเรื่องเวจเสนอเนี่ยเวจเป็นเช่นมุมยาโก้มาพิมพ์ในเปลี่ยนเลยตัวเองยังจ้าลับบีปีดูมยาโก้เลยเห็นที่จะเรื่องเวจเสนอเนี่ยเวจเป็นเช่นมุมยาสวยสาวต้องพิมพ์ยังยังจ้าละจำที่ชี้ยาบาริม สิ่งที่เราจะเห็นบ้างก็สำหรับสัญญาณในมาสเตอร์บีปกติการเปลี่ยนเนี่ยโมบายเวจเยี่ยมสามบุตรลงเงียบเงียบในเพียงเว้นจิตนาเนี่ยมีอาบีตุมยาที่จะเดินเวจเฉยมุมยาโก้ต้องอยู่ในเยอะประมาณจิมาโตเวจเฉยมุมยาด้วยCBM Net System RTGS สัญญาประมาณติงเงียบเวจเฉยมุมยาด้วยCBM System ACA สัญญาต้องอยู่ยังจู่ว่าต้องอยู่เวจเฉยมุมยาและชีอาการเทพอนี้เนี่ยที่จะเดินเป็นแมนสวิชเนี่ยใช้เสียงสาวใหญ่ยังจะเข้า ในโลติชียาบาริมสิ่งที่ผู้บริหารที่จะเดินเว็บเฉยมือสายตั้งแต่เช้ามาด้วยรูปแบบการเช่นเว็บเฉยจริงกูลงเงินสั่งยาหมู่กูได้จริงเนี่ยเว็บจะเสียเต็มเพียแต่ยังเลี้ยงเว็บจะเต็มงานเสียแต่ไม่ทันเช่นรูปแบบกูมาย้ำชาตุดูเว็บเฉยจริงสั่งยาด้วยช่วยสายมีอิเล็กทรอนิกส์ย้ำสายมีสั่งเราเย็บเสียย้ำสายมีจะมาอีสั่งชาหมู่เส้นน้ำยาบ่าวเองเอาสู่อัตราลงเงินสั่งยาหมู่ประมาณนั้นกูแต่เนี่ยเลี้ยงย้ำส่งจะเต็มแต่ยังแต่ไม่ทันเลยโ
ဆက်တွေ့ဆောင်ရွက်သူများကCBM Net ACH Fashion ဖြင့်ချိတ်ဆက်ဆောင်ရွက်ရန်တို့ကိုညွှန်ကြားထားတယ်လို့သိရှိရပါတယ်။စက်သိန်းတရာနဲ့အထက်ပေးချေမှုများအတွက်CBM Net System B2B Fashion ဖြင့်ဆောင်ရွက်ရမည်ဖြစ်ပြီးဘဏ်နဲ့ချိတ်ဆက်ဆက်တွေ့ဆောင်ရွက်သူများကCBM Net ACH Fashion ကိုနှစ်ဆယ်လေးနာရီအမြဲတမ်းအသုံးပြုနိုင်ရန်အတွက်ဒီဘစ်ကပ် ACH Allocation တွင်ငွေလုံလဆွာပြောင်းရွှေ့ထားရန်ညွှန်ကြားထားတယ်လို့သ
နောက်ဆုံးတဲ့ဘုံနေနဲ့စစ်ကောင်စီကိုပြတ်သားစွာတိုက်ခိုက်ချိန်မုံမီဖြစ်ပြီးလက်နက်ချတဲ့မြေဒီအဆင့်ကိုမဆိုလူကုန်တိုက်ခါနဲ့အညီထားမယ်လို့ကရင်နေပြည်လူမျိုးပေါင်းစုံလူမျိုးရေးတပ်ဦးကာလာလာတာဥက္ကဋ္ဌ ပေါ်ချောက်ထွန်းကျော်က 26 ရက်နေ့ကကြားရောက်တဲ့ KNPLF
ဖွဲ့စည်းမှုလေးစားချောင်းနှစ်ပြည့်မိကွန်တွေထည့်သွင်းပြောဆိုခဲ့တယ်လို့တတင်းရရှိပါရယ်ရှင်။စစ်မြေပြည်မှာစစ်ပွဲမှာကျွန်တော်တို့တပ်ဖွဲ့ဝင်တွေဟာရန်သူကိုလုံးဝပြတ်သားစွာတိုက်ခိုက်ချေမှုမှာဖြစ်တော်လဲလက်နက်ချတဲ့ရန်သူတပ်ဖို့တပ်သားမီဒီအဆင့်ကိုမစိုးအဖွဲ့အစည်းရဲ့တုံ့ပန်းပေါ်လစီနဲ့အညီစနစ်တကျကင်တွယ်သွားမှာဖြစ်ပါတယ်လို့ဗိုလ်ချုပ်ထွန်းကျော်ကပြောပါတယ